ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအထူးကိုယ်စားလှယ်မစ္စတာကန်တန်းနာဟာဩဂုတ်လ22ရက်နေ့မနေ့ည6နာရီလောက်ရန်ကုန်ပြည်ဆိုင်ရာလေစိတ်မှာမြန်မာနိုင်ငံကမထွက်ခွာခင်သတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်မြန်မာနိုင်ငံခီးစဉ်အတွင်းရခိုင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ကချင်ပြည်နယ်မန္တလေးနဲ့မိထလာမြို့တွေကိုရောက်ရှိခဲ့တဲ့အခြေအနေအသေးစိတ်ကိုသတင်းတောက်တွေကိုရှင်းပြခဲ့တာပါမိထလာမြို့ကိုဩဂုတ်လ19ရက်နေ့ည10နာရီကျော်လောက်အချိန်ရောက်ရှိခဲ့ချိန်မှာအင်းအား200လောက်ရှိတဲ့လူအုပ်စုကသူ့ရဲ့ကားကိုဝိုင်းပြီးအော်ဟစ်ထုနဲ့ရိုက်ပုတ်ခဲ့ကြတယ်လို့သတင်းစာရှင်းလင်းပွဲမှာထည့်သွင်းရှင်းပြခဲ့ပါတယ် My car was descended upon by a crowd of around 200 people who proceed to punch and kickနိုင်ငံတော်အစိုးရဟာကျွန်တော်ကိုအကာအကွယ်ပေးဖို့တောင်းရှိပါတယ်။ဒါပေမဲ့မိသည့်လူညိုရေးတပ်ဖွဲ့ကမှအကာအကွယ်မပေးခဲ့ပါဘူး။ဒီဖြစ်ရာကြောင့်ပြီးခဲ့တဲ့မလကဖြစ်ပွားခဲ့တဲ့ပဋိပက္ခတွေအတွင်းအာဏာပိုင်တွေရဲ့ကာကွယ်စောင့်ရှောက်မှုကိုမရရှိခဲ့တဲ့ဒုက္ခသည်တွေရဲ့ခံစားချက်ကိုနားလည်သွားခဲ့ပါတယ်လို့လည်းမစ္စတာကင်ဒါနာကပြောခဲ့တာပါ။သူဟာအဲ့ဒီညကမွတ်စလင်ဒုက္ခသည်1600လောက်ရှိတဲ့ဒုက္ခသည်စခန်းကိုတွားရောက်ကြည့်ရှုဖို့မူလကစီစဉ်ထားခဲ့တာကိုလည်းအဲ့ဒီလိုဖြစ်ရာကြောင့်ဖျက်သိမ်းခဲ့ရပါတယ်လို့မစ္စတာကန်ဒနာကပြောပါတယ်မစ္စတာကန်ဒနာကိုဆန္ဒပြမှာပါဝင်ခဲ့တဲ့မိထလာမျိုးကံတူဦးဖြစ်သူကိုခိုင်ကိုအဲ့ဒီအဖြစ်ပြနဲ့ပတ်သက်ပြီးမေးကြည့်ရမှာအဲ့ဒီညကသူတို့အနေနဲ့မစ္စတာကန်ဒနာကိုအိတ်ဖွင့်ပွေးစာပေးဖို့ကြိုးစားခဲ့တာတော့ရှိကြောင်းပြောပါတယ်ဒါအပြင်ညဘက်မှာဆန္ဒပြဖို့ကိုတော့ခရိုင်အာဏာပိုင်တွေထံမှကြိုတင်ခွင့်ပြုချက်ရယူပြီးစူဝေးဆန္ဒပြခဲ့ကြတာဖြစ်ကြောင်းလည်းရှင်းပြပါတယ်မစ္စတာကန်ဒနာကိုထုနှက်ခဲ့သူတွေထဲမှာမိထလာမျိုးအခြေဆိုင်88မျိုးဆက်ငင်းချမ်းရင်းနဲ့ပွင့်လင်းလူဖွဲ့စည်းကအဖွဲ့ဝင်တချို့လည်းပါတယ်လို့ပြောကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရန်ကုန်ခြေဆိုင်88မျိုးဆက်ရုံးချုပ်ကိုမေးမြန်းကြည့်ရမှာမိလာခြေဆိုင်88ပွင့်လင်းလူအဖွဲ့အစည်းအဖွဲ့ဝင်တချို့ကိုသတိပေးပြီးဖြစ်ကြောင်းမစ္စတာကန်ဒါနာကိုစန့်ကျင်တာဟာ88ရဲ့မူဝါဒမဟုတ်ကြောင်းရုံးချုပ်တောင်ရှိသူတူက RFA ကိုပြောပါတယ်ဒါအပြင်မစ္စတာကန်ဒါနာဟာရခိုင်ပြည်နယ်စစ်တွေမျိုးကိုဩဂုတ်လ12ရက်နေ့ကရောက်ရှိစဉ်စစ်တွေမျိုးကံတွေကလည်းသူ့ကိုအလိုမရှိကြောင်းဆန္ဒပြခဲ့ကြပါတယ်မစ္စတာကန်ဒါနာဟာသူ့ရဲ့ခီးစဉ်တွင်ကချင်ပြည်နယ်မြစ်ကြီးနားမြို့ကိုရောက်ရှိစဉ်အစိုးရနဲ့ GIO တို့သဘောတူညီချက်ထက်မှပါတဲ့စစ်ဘေးဒုက္ခသည်တွေပြည်လည်နေရာချထားရေးကိစ္စထည့်သွင်းသဘောတူခဲ့ကြတဲ့အတွက်ချီးကျူးပြောဆိုခဲ့ပါတယ်။ဒါပေမဲ့ကချင်လူမျိုးရေးဖွဲ့ GIO ဌာနချုပ်လိုင်ဇာဒေတာဘက်ကိုတွားရောက်လေ့လာဖို့ခွင့်တောင်းရမှာပြည်နယ်နဲ့ဗဟိုအစိုးရကခွင့်မပြုခဲ့ဘူးလို့လည်းထည့်သွင်းရှင်းပြခဲ့ပါတယ်။အခုခီးစဉ်ဟာမစ္စတာကန်ဒါနာရဲ့ရှစ်ချိန်မြောက်မြမပြည်ခီးစဉ်ဖြစ်ပါတယ်။ဒီခီးစဉ်တွေကတွေးရှိချက်တွေကိုလာမယ့်အော်တိုဘာလ24ရက်နေ့ကုလသမဂ္ဂအထွေထွေညီလာခံမှာတင်ပြမှာဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာ